တရုတ်မြို့နယ်ထောင်မှုကြီးရွာရှိအုပ်ချုပ်ရေးမှူးချုပ်မှာဧပြီလ13ရက်နေ့ည7နာရီဝန်းကျင်အချိန်ခန့်ကမိုင်းခွဲဖျက်ဆီးခံရပြီးရုံးဆောင်အုံပြိုကျပျက်စီးမှုဖြစ်ပွားခဲ့တယ်လို့ဒေသခံတွေရဲ့ပြောကြားချက်အရသိရပါတယ်။ဧပြီလ13ရက်နေ့ည9နာရီ50မိနစ်အချိန်ခန့်ကမိုင်းပေါက်ကွဲမှုဖြစ်ပွားခဲ့ကြောင်းနဲ့ရုံးဆောင်အုံတစ်ခုပြိုကျပျက်စီးခဲ့တယ်လို့ဒေသခံတအူကပြောပါတယ်။ပေါက်ကွဲတဲ့အတန်ကအခြေကြီးကြားရတယ်လို့မြေကြီးပါတုံသွားတယ်။နောက်မှကြီးရွာအုပ်ချုပ်ရေးမှူးချုပ်မှာပေါက်ကွဲမှုဖြစ်တာကိုသိကြတာလို့သူကဆက်ပြောပါတယ်။ပေါက်ကွဲမှုကြောင့်လွင်ကျလာတဲ့အရာတွေအတွင်းစေပေးတာဝင်စီဘုံအဝါရောင်ရဲ့အပိုင်းစာတွေကိုတွေ့ရှိရကြောင်းအဲ့စီဘုံအတွင်းပေါက်ကွဲစီတတ်တဲ့ရန်တွေထဲကဖောက်ခွဲခဲ့ပုံရတယ်လို့ယူဆရကြောင်းအဲ့ဒီဒေသခံကမှတ်ချက်ပြုပြောကြပါတယ်။အဲ့ပေါက်ကွဲမှုအပြီးမှာတက်ဆိုင်ရလူညိုရေးတပ်ဖွဲ့ဝင်တွေကလာရောက်စစ်ဆေးခြင်းတွေလှုပ်ဆောင်ခဲ့တယ်လို့လည်းဒေသခံကပြောပါတယ်။အခုနှစ်အတွင်းပြီးခဲ့တဲ့ဖေဖော်ဝါရီလ၁ရက်နေ့ညပိုင်းကလည်းမွန်ပြည်နယ်ဘီလင်းမြို့နယ်ဇုတ်တုတ်စံပြကျေးရွာမှာရှိတဲ့ကျေးရွာအုပ်ချုပ်ရေးမှူးရုံးမှာမိုင်းပေါက်ကွဲမှုဖြစ်ပွားခဲ့ကြောင်းနဲ့အဲ့ဒီမိုင်းပေါက်ကွဲမှုအချိန်ကြောင်းအုပ်ချုပ်ရေးမှူးရုံးအနောက်ဘက်ခြမ်းပြိုကျပျက်စီးမှုဖြစ်ပွားခဲ့တယ်လို့လည်းဒေသခံတွေထံကနေသိရပါတယ်။